ကိုင်းတိုင်းဒေသကြီးမုံရွာမြို့မှာအများပြည်သူတွေစားပြေစားသောက်နိုင်ဖို့အတွက်ရည်ရွယ်ပြီးမုံရွာမြို့ဖုံးဆိုးရက်ွက်မှာနေထိုင်တဲ့ကိုဖြိုးပြည့်စုံကသူ့ရဲ့29နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြစ် Food Box တစ်ခုကိုဖုံးဆိုးကြောင်းတိုက်အတွင်းမှာဇွန်လ22ရက်နေ့ကစတင်ထရှိပေးခဲ့တာဖြစ်ပါတယ်။နိုင်ငံလုံးကိုလည်းပြန့်နှံ့စေချင်တယ်မွေးနေ့မှာဒီဖြစ်နေရတယ်မှာကုသိုလ်လုပ်မယ်တူတာမွေးနေ့ရတယ်မှာကုသိုလ်လုပ်တယ်ဆိုလဲအကုန်လုံးစားလောင်မွေးသိပ်သူတွေအတွက်လည်းအကုန်လုံးအဆင်ပြေမယ်လိုအပ်နေသူတွေလည်းယူပြီးတော့သုံးဆောင်လို့ရမယ်အမိုက်ကိုလည်းစီကံရပြအောင်မိုက်တောင်းလေးလည်းထားပြီးပြီးတော့ကောင်းတာပေါ့နော်အကုန်လုံးလည်းစီကံရှိသွားတာပေါ့ Food Box ထားရှိတဲ့အချိန်ကစပြီးလာရောက်စားသုံးသူတွေပါဝင်လူတန်းသူတွေများပြားနေပြီး Food Box အတွင်မှာအစားအသောက်မပြတ်ရှိနေတာလည်းဖြစ်ပါတယ်လာရောက်လူတန်းသူတွေကလည်းမုံရွာမြို့မှာအခုလို Food Box ထားရှိပေးတဲ့အတွက်ဝမ်းသာဂုဏ်ယူနေကြပြီးစားသုံးသူတွေအနေနဲ့လည်းစီကံရှိရှိနဲ့ကုသိုလ်ယူကုသိုလ်ဖြစ်စားတော့စေချင်တယ်လို့ပြောပါတယ်။ဒါကျွန်တော်ကလူတဲ့လူကျွန်တော်ကအများစားစေချင်လို့လူတဲ့မှန်တယ်ဒါအကုန်လုံးစားစေချင်လို့လူတာသို့တော့ဟိုစီးနဲ့ကန်းနဲ့တော့ရှိစေချင်တယ်တစ်ခုဆိုတစ်ခုပဲလုပ်ကြပါစီဝါဆိုဟိုရှင်းပြောတာလကားရအဲ့လိုမျိုးဟိုကမဖြစ်ဟိုမဖြစ်ကြပါနဲ့ဒါကျွန်တော်ပွင့်လင်းပြောတာစီးနဲ့ကန်းနဲ့မိမိနောက်လူကဗိုက်စားတဲ့ဟာလာသဘောပြပြအခက်ခဲကိုဖြည့်ရှင်းတာဖြည့်ရှင်းတဲ့အတွက်တစ်ခုဆိုရင်တစ်ခုပဲမိမိကြိုက်ရမိမိယူနိုင်တယ်ဟိုကျွန်တော်တို့ဟိုတခြားဟိုဘယ်လိုပြောမလဲဗျာဟိုအကုန်လုံးတဲ့ပြီးသွားတာတို့ဘာလို့တော့ကျွန်တော်မဖြစ်စေချင်ဘူးဖူးပေါ့စ်ကိုပထမဆုံးစတင်လုပ်တာရှိသေးတယ်။မိမိတို့ကဖူးပေါ့စ်ကိုစတင်လုပ်တာပျောက်ပြတ်မသွားအောင်အမြဲတမ်းထိန်းသိမ်းသွားပြီးနောက်ထပ်ဖူးပေါ့စ်များစွာကိုလည်းဘုရားမျိုးရဲ့နေရာတိုင်းမှာထားရှိသွားနိုင်ဖို့ကိုဆက်လက်ကြိုးစားသွားမှာဖြစ်ပြီးကုသိုလ်ပြုလို့ဒီနေ့လည်းတက်နိုင်တယ်များပါဝင်လူတွေတော်ဖို့လည်းစိတ်ကြိုးပြောဆိုခဲ့ပါတယ်ခင်ဗျာ။